လုံးမဲ့မင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုတင်ပါရစေ Champion Data တွေအားလုံးမင်္ဂလာပါဒီနေ့ရဲ့နောက်ဆုံးရအားသာသေးနေပြီချီရမယ်ဆိုတော့ Italy Lewin စင်တဲ့ရဲ့ Media Luciano Spalletti က Marco Verratti ကိုမွေးချယ်တဲ့ Media တွေကပြောကြပါမယ် Spalletti ကတော့ Verratti ကကတားကိုကြောင်းသွားတဲ့အောင်သူ့ရဲ့အနာဂတ်က Lewin စင်အပြင်မှာဆက်ရှိနေစေဖြစ်တယ်လို့ဆိုရပြီးတော့ဒီကတဲ့ပွဲစဉ်မှာလွဲချုံပြတဲ့အပေါ်ကိုကောက်ကွယ်ပြောကြခဲ့ပါတယ် Real Madrid အသင်းက Kepa Arrizabalaga ကိုတောင်းဆိုခြင်းနဲ့ပေါ်ပေါ်ကျူးပါနေတာပါ2025တုန်းရှိတဲ့ခပ်ပါကို Real Madrid ကလာမယ့်လူရပြမှာအပိတတည်းနဲ့ Euro 18တန်းလောက်နဲ့ယူခြင်းနဲ့ Chelsea ကပူကို Euro 25တန်းလောက်ရရင်ရောက်ထုတ်ဖို့ရှိပြီးတော့ Madrid ကသူတို့ရဲ့ဂရုမဖြစ်ပေါ်ခြင်းနဲ့လည်းဖြစ်တဲ့ Carlo Ancelotti နဲ့ Jupiler Gang ကတောက်လျှောက်ခြေစွမ်းပြနေပြီးတော့အရေးပါတဲ့ဈာမတစ်ယောက်ဖြစ်တဲ့ပေါ်ချင်းချူခဲ့ပြီးတော့တကယ်တော့ Barcelona ဟာလူငယ်ကစားပွား Dortmund မှာရော Leipzig မှာဆွမ်းဆောင်ထားတဲ့ကွာဘာမှသူကြကြပြုတ်ပေါ်ဘူးအားအပြည့်ရမရှိဘူးလို့ချီးကျူးခဲ့တာပါ Joao Felix ကတော့ Barcelona ကိုကြောင်းဆိုခြင်းနဲ့ပြည့်စံနာပြုတ်သွားတဲ့လို့ Barcelona အသင်းမှာကစားလို့ရတဲ့အတွက်ဒီမှာအကောင်းဆုံးပုံစံအများဆုံးပြန်ရနိုင်ဖို့ယုံကြည်မှုပြုဝါရှင်တန်ဆိုထားတယ်ဒီနေ့ကသူရဲ့ La Liga ပထမဆုံးဂိုးတွေ့နိုင်ခဲ့လို့ဘက်တီနဲ့ပေါ်မှာနှလုံးပါဂိုးတွေ့နိုင်ပြီးတော့ Joao Felix က Barcelona အသင်းမှာကာလာရှိုချာကစားချင်လို့ဆိုထားပါတယ် Barcelona ကတော့သူ့ကိုအပိတတ်ပုံထားတဲ့သဘောမျိုးတွေတုံးထားခြင်းမရှိပါဘာဆိုတာအတင်းကရိုနယ်အာရဟူကတော့လက်ရှိပါချန်ပီယံလိဘွဲစစ်ကိုလွဲချုံရှိတယ်။ဘာယာပြပလာကြောင့်ရိုနယ်အာရဟူကဒါချန်ပီယံလိဘွဲစစ်တစ်ကိုလွဲချုံမှာဖြစ်ပြီးတော့သူ့အနေနဲ့ဒါဘာယာပြပလာကိုထပ်ပြီးစောင့်ကြည့်ရမှာဖြစ်တယ်။ပါရီစင်ဂျာမင်ကိုပြောင်းသွားတဲ့ဘာဆိုတာတောင်းဝန်စားပါအစ်မနီဒမ်ပီနီကတော့သူ့အနေနဲ့ပြည်သစ်မှကစားခြင်းကိုပြည့်စုံကိုလွှဲချုံတဲ့အကြောင်းဆိုလိုက်တယ်။ဒီနေ့ရရှိတဲ့အင်းကိုကြောင်းခြင်းကဘာဆိုတာမှာလာတာဖြစ်တာမှာလေသူ့ရဲ့မိဘကိုဖြစ်တဲ့ပါရီစင်ဂျာမင်ကစားခြင်းဒီလိုချောင်းပြောင်းဆွေးခဲ့တာဖြစ်တယ်လို့ဆိုပါတယ်မန်စီးတီးကစားသားတွေအားလုံးကပြီးခဲ့တဲ့နှစ်ကအောင်မြင်ချက်ပိုပြီးတော့စာလောင်မှုတွေရှိနေစေဖြစ်တယ်လို့ဆိုလိုက်တယ်သူပြေဝူကပြီးခဲ့တဲ့ရာသီမှာဖလားကုန်းကိုရခဲ့တယ်ဒါပေမဲ့မန်ချက်စတာစီးတီးကတိကျပိုစာလောင်တဲ့အဖြစ်ဖြစ်ပြီးတော့အကောင်ဆုံးစွမ်းဆောင်နိုင်တဲ့ဒါနောက်ထပ်စာလောင်တွေရရှိနိုင်တဲ့အဖြစ်ဖြစ်လို့ဒီကချီချူတဲ့တော့ဈာမတွေစလာရအောင်ပဲလို့ဆိုပါတယ်မန်ချက်စတာစီးတီးကကပီတန်ဘိုင်းနာဂျွန်ဆုန်နဲ့ကိုဗစ်ချ်ပါဝင်ချက်ကူးလူစုတရားပြီးကြောက်ဒီဘက်ချန်ပီယံဘွဲမှာမတင်ကြပဲဖြစ်တယ်ဈာမတွေပါဝင်နိုင်လို့ပြောလိမ့်မယ်ပြီးတော့ဒိုင်ယာပြဿနာကကာလာရှင်ဆုံးတက်တဲ့ဈာမတွေကြောက်ကွာဒီယိုလာကတော့စိတ်ပြက်နေစီတာပါချက်စီအသင်းကအန်တိုနီယိုယူဒီကာနဲ့အန်ဒရီယာခရစ်စတီယိုဆုံးရှုံးခဲ့တဲ့ပုံကိုကလပ်ဘင်းကဒီလိုပုံစံမျိုးမဖြစ်အောင်ဒါကြောင့် transfer ကြောင်းဆွေးတဲ့အားလုံးမှာကစားမတွေကိုနှစ်ပေါင်းအကြာကြီးစာချုပ်ချုပ်ဆိုတာဖြစ်တယ်လို့ဆိုတဲ့ဒီကစားမတွေကိုချက်စီကအလုပ်ကြောင်းဆွေးခြင်းနဲ့မနစ်ကဆုံးရှုံးခဲ့ပြီးပါချက်စီကနောက်ကြည့်မဖြစ်အောင်လို့ကစားမတွေကိုခေါ်ယူမှာ10နှစ်9နှစ်စာချုပ်တွေနဲ့ချုပ်ဆိုခဲ့ပြီးတော့သူတို့ရဲ့ transfer policy ကိုပြောင်းခဲ့တဲ့အကြောင်းဆိုပြတာပါ Gesso ကတော့ Chelsea တင်မှာကစားရင်ပြည်သိလည်းရေးစင်တင်မှာပေါင်းဝေးရဖို့ကြိုးစားမှုရှိပြီးတော့ Chelsea အတင်းကနေပြည်သိလည်းရေးစင်ပါဖို့ညှော်လင့်လျက်ရှိလို့ဆိုပါတယ်လက်ရှိမှာတော့ Bruce Chilwell ရနေဆိုတော့ Gesso ကအစားထိုးကစားနေတာဖြစ်ပြီးတော့ဒီဒီ Deschamps ရဲ့အတင်းမှာပါဖို့ဒီကညှော်လင့်နေလို့အသက်20ရရှိတဲ့ဒီကစားမကဒီနေ့ရာသီကမှဒီကနေပြောင်းဆွေးတာဖြစ်တဲ့ Mauricio Pochettino ကတော့ချင်းဝဲကိုလိုလိုတဲ့ဘက်ကမှမှထားတဲ့ပုံကိုသူ့အနေနဲ့ဒါဟာယာယီထားတာဖြစ်ပြီးတော့သူစိတ်ချိုက်ကစားဖို့ကစားမတွေရခဲ့ချင်တော့သူကဘယ်နောက်ကလေးစားမဖြစ်ဆက်ရှိလို့ဆိုပါလေချင်းဝဲကလက်ရှိမှာဘယ်တော့မှကစားမဖြစ်သုံးနေလို့ချိုးပွဲတွေမှာဝင်းဘက်အနေနဲ့လို့လည်းကောင်းချိုးပွဲတွေမှာတောင်းမဖြစ်သားမနေဤကြကတော့သူ့ရဲ့ပုံစံအတိုင်းပုံစံအတိုင်းပြန်ပြောင်းသွားဖို့စီစဉ်ရှိတယ်လို့ဆိုပါလေအာစနယ်အသင်းကဒီနေ့ရာသီအစပိုင်း၅ပွဲမှာ၄ပွဲနိုင်ဝယ်ပြီးကြားရပါမယ်အာထက်တာကတော့အသင်းဟာတူးတက်မှုတွေလိုအပ်နေတယ်လို့ဆိုလိုက်တယ်အထူးသဖြင့်ကလပ်အသင်းကတူးတက်မှုတွေရှိနေပြီးအကြောင်းနဲ့ရရှိနိုင်ပွဲတွေရပါမယ်ကလပ်အသင်းနဲ့ရလက်ကောင်းနေတဲ့အထူးသဖြင့်အိမ်တွင်းရလက်ပိုင်ပုံမှုတူးတက်မှုလိုအပ်ချက်တွေရှိလို့ဆိုပါတယ်အာစနယ်ကဒီကလပ်ထပ်ပြီးကိုကိုခဲ့တော့ကပေါင်းဖွင့်ဆက်မှတန်းတုံးရတဲ့အချိန်ဖတ်ပြီးကအပြည့်အစုံပါသူကပြောင်းသွားပြီးနီကိုလာဖတ်ပြီးသူကအာဆင်ကပြောင်းစီချူကိုပြေးများစေဖြစ်တယ်လက်ရှိချိန်ဒီဖတ်ပြီးရဲ့အပြောင်းစီမှာအာဆင်ဟာပြင်းထန်ကလပ်လီယက်ကို0 7တန်းထိပေးများစေဖြစ်တယ်လို့ဆိုပါတယ်မီကယ်အာတီတာရဲ့အသင်းမှာတော့ဆလူပါခြေစွမ်းပြလာတာကဒီကိုရေးပါတဲ့အချိန်မျိုးဖြစ်တယ်လို့ပြည်သူရဲ့ဖိတိကချီးကျူးလိုက်တယ်သူပြည့်
အာဆနယ်နဲ့ပရီးမီယာလိဂ်ဝီလျံဆလူပါရဲ့အဆင့်တန်းကိုအများကြီးကြောင်းနေတာကဲ့သို့ဒီဇာမားဟာဒီလိုယူပင်းနေတဲ့အဆင့်တန်းထိကျောက်လာပြီးတော့အနာဂတ်မှာဒီကုတ်ကအကောင်းဆုံးဖန်ဆင်းကြောင်းဖြစ်လာလို့ဆိုပါတယ်။အလန်ရှီယာကတော့အေဗတာကလေးနဲ့လက်ရှိရုံးကန်ပြရတဲ့အခြေအနေတွေကိုစာတမ်းပြီးကြောင်းနဲ့သူ့အနေနဲ့ပြတ်လာတဲ့ဂျာကနေသူ့ကိုရင်ဆိုင်ရတာဖြစ်ပြီးဆိုပါတယ်။တဟားရဲ့အသင်းမှာခရစ်စတီယာနိုရိုနာဒိုပြဿနာချိန်ဆန်းချင်းအန်တိုနီမေဆန်ဂရူးနီနဲ့ဟာရီမကွိုင်ယာပါဝင်ပြတ်လာပုံများစွာတဲ့ကနေအခုလိုမျိုးတဟားတယောက်ရည်ချားလေးတောက်လျှောက်ဖြစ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 ်ရုံးကန်ရတဲ့ပို့သူပတ်တာနားလေကြောင့်ဆူထားပါတယ်ဘိုင်မြူနစ်ကတော့မန်ချက်စတာယူနိုက်တက်ရဲ့ကိုယ်လေနာပါစပတ်တော်ကိုပေါ်ပြီးပါတယ်ဂျာဘာကိုဘိုင်ယန်ဒီယာဆိုမက်စတီကကကိုယ်လေဂျာဘာနဲ့ပုံချင်တယ်ဂျော့ပလီညာကိုမရခဲ့တဲ့နောက်ပုံကြီးကိုပုံစံစားပြီးတော့ဘိုင်ယန်ကစစ်ဝင်စားနေတာဖြစ်တယ်အဲဒီတာဟာကဘိုင်ယန်မိနစ်နဲ့ပွဲကဘုတ်တော့မဖြစ်ဘူးအမှတ်ကြီးအကြောင်းလေလက်ရှိရလက်ဆိုးတဲ့ကြောင့်ဘိုင်ယန်ရဲ့ပွဲမှာအမဲဆုံးတည်ရတဲ့ရလက်ကောင်းပိုင်ဆိုင်မှုလိုအပ်တယ်လို့ဆိုပြီးတော့ဘိုင်ယန်နဲ့ပွဲကသူတို့စီးစစ်တူတာတကယ်ကိုအရေးကြီးတော့ crucial game ဖြစ်တယ်လို့ဆိုပါတယ်လီဗာပူးတင်းကလည်း athletic club လီဗာပူးကထွက်တော်မဲ့ဒီကိုမီယာကိုစိတ်ဝင်စားနေတယ်အသက်22နှစ်ပဲရှိတဲ့ဒီဇာမာကစာချုပ်တစ်နှစ်ပဲကျန်နေချိန်မှာလီဗာပူးကသူ့ကိုစိတ်ဝင်စားနေလို့ဘာဆိုနာကလည်းခေါ်ကြည့်နေတယ်ဂျာဂန်ကလော့ကတော့ Spain တောင်ပန်ဇာမာကို club team အတွက်ခေါ်ကြည့်တာပါလီဗာပူးအနေနဲ့နောက်ခံဇာမာ concert ကိုနောက်ပိုင်းမှာလည်းအခွင့်အရေးပေးသွားဖို့ရှိတယ်ကလော့ကဒူဘိုင်ဟန်တန်ရဲ့ပွဲမှာတုံးခဲ့လို့နောက်ပိုင်းမှာဒီဇာမာလေးဟာအသင်းတွက်အရေးပါတဲ့ခံစားမှုတစ်ယောက်ဖြစ်လာဖို့ရှိပြီးတော့လက်ရှိမှာတော့သူဟာအတွေ့အကြုံနဲ့ယုံကြည်မှုတွေတစ်ဖြည်းဖြည်းချင်းရရှိနေပြီလို့ဆိုပါတယ်ရစ်ချာလစင်ကတော့ကိုတနေ့ကစပါအတွက်အရေးပါတဲ့ဒီကူရောတနိုင်ကိုပါဖန်တီးပေးခဲ့ပြီးနောက်သူ့အနေနဲ့ဒါသူ့ရဲ့ယုံကြည်မှုတွေပြန်လဲတည်ဆောက်နိုင်ဖို့ရည်ဆက်လာပြီလို့ဆိုပါတယ်လက်ကလုံးမှာတော့ရစ်ချာလစင်ကတောက်လျှောက်ဂိုးပေါက်ပြောင်းနေတဲ့ဆုံးသက်ပြီးတော့အကောင်းဆုံးဆန်းဆောင်ပြတာလည်းဖြစ်တယ်ထော်တန်တင်းမှာဂူမာဗီကာရီကနံပါတ်1ဖြစ်ပေမဲ့ယူဂိုလိုရစ်ကတော့နီကျာကိုစတိုဂဂူကအခွင့်အရေးပေးမှဖြစ်တယ်လို့ဆိုတယ်သူပြင်ယူဂိုလိုရစ်ကအသင်းကထွက်ပါသွားမှာမဟုတ်ပဲစာချုပ်တစ်နေ့ချန်တဲ့အချိန်မှာကလပ်တင်းကတော့သူ့ကိုအခွင့်အရေးပေးမှဖြစ်ပြီးတော့ကိုစတိုဂဂူကနံပါတ်1ကတော့ဗီကာရီယာဖြစ်တယ်လို့ဆိုထားပါတယ်အေဗတန်အသင်းပိုင်ရှင်တွေဖြစ်ကြတော့မယ်အမေရိကန်က93လုံးပါတနာကတော့တန်ခါရည်နဲ့ဝယ်မှဖြစ်တယ်ဒီနေရာမှာအသင်းပြေးတက်တော်တော်များများကပိုင်ရှင်ကိုရောင်းချမှုကိုစိတ်ပြည့်နေရှိတဲ့အချိန်မှာအေဗတန်အသင်းဘက်ကတော့မကြမီပါဒီရောက်ဝယ်ဖြစ်ကိုယ်တော်လုံးပါတနာကိုတန်ခါရံနဲ့ရောင်းလို့မှာဖြစ်တယ်ယူကာဆယ်ယူနိုက်တက်အသင်းကလည်းဂိုဒမာကာရီယက်စ်ကိုထွက်ပါခွင့်ပေးလို့မှာပါအထူးသဖြင့်ကစားမပွားပြန်လဲစတင်ဖို့အတွက်လော်ရစ်ကာရီယက်စ်ကထွက်ပါခွင့်ရဖို့အတွက်ကြိုးပမ်းနေတဲ့အကြောင်းဖော်ပြထားပါတယ်ယူကာဆယ်ဟာဝက်ဆိုင်ကစားမလူကစ်ပကတာကိုပေါင်52တန်းနဲ့ခုံပြီးကြိုးပမ်းနေပြီးတော့သူ့ကိုစိတ်ဝင်စားနေတဲ့ဒီကစားမကိုလူချင်းနဲ့အသင်းကြီးကြတဲ့မှာယူကာဆယ်ကလည်းပေါင်နေတယ်လူကစ်ပကတာကတော့ပြီးခဲ့တဲ့ဒိုယာပြီးအပြောင်းအရွှေ့လုံးကမန်ချက်စတာစီးတီးကိုပြောင်းလို့ဒီပါဖြစ်ပြီးတော့မှအပြောင်းအရွှေ့ပြတ်ပြစ်ခဲ့တဲ့အထူးဖြင့်ဝက်ဆိုင်ရဲ့အစမတန်တောင်းတဲ့ပြောင်းဖြေကြီးကြောင့်ပြတ်ပြစ်ခဲ့ပြီးတော့မှမန်စီးတီးကမတ်တီးယက်နူးနက်စ်ကိုပေါ်ယူသွားခဲ့တာဖြစ်တဲ့အက်စတန်ဗီလာအသင်းရဲ့အာဂါဒရိုက်တာမွန်ချီကတော့လာလီဂါကလပ်ဘင်းကနီကိုဝီယန်ကိုပေါ်ဖို့လုပ်နေတဲ့မွန်ချီဟာလာလီဂါကစားသမားတွေအများစုကိုတင်ထားပြီးသားဖြစ်တဲ့အတွက်ကြောင့်လာလီဂါမှာအလားအလာရှိတဲ့ဒီကူဗီယန်ကိုစိတ်ဝင်စားနေတယ်ဒီကားမကိုစိတ်ဝင်စားတဲ့အသင်းကြီးကြတဲ့မှာ United America ကိုကြည့်နေတာပါ right hand ရဲ့နေပြ Roberto De Sarpi ကတော့လက်ရှိအသင်းကိုတည်နေတဲ့ဂျီနဲ့ကြောင်းနဲ့ဒီအသင်းနဲ့ဒီကူဟာအောင်မြင်မှုတွေများစွာရရှိဖို့ကြိုးပမ်းတယ်လို့ဆိုပါတယ် right hand ကလက်ရှိပြည်သူ၅ပွဲမှာ၄ပွဲနိုင်တာကိုအကောင်းဆုံးဆွမ်းဆောင်ထားတယ် Roberto De Sarpi ကတော့ဒီအသင်းကတက်ပူကောင်းနိုင်တဲ့အစီအတတ်ကိုရောက်နိုင်လို့ဒီနေ့ရာသီမှာတော့ super cup ကိုရဖို့ europa league နဲ့ champions league တွေမှာသူတို့အောင်မြင်ရဖို့ဒီအတွက်လို့ဆိုပါတယ်ဒိုမာတင်းရဲ့လူပြကျူစီမိုကပြားတွေများနေပေမဲ့သူ့အနေနဲ့ roma မှာ clashing ချဆက်လို့တော့မှာဖြစ်တယ်လို့ဆိုပြီးတော့ဒါသူပြားတွေကိုမြင်ဆလိုက်ပါတယ်တတိယရာသီရောက်တိုင်းအတင်းတစ်တီနဲ့ရုံးခံရပေမဲ့ mourinho ကတော့ဒီမှာပဲ clashing ချဆက်နေဖို့စီစဉ်ထားတယ်လို့ဆိုတဲ့ juventus ကပေါ်ပါရဲ့ရန်တဲ့ထွက်တာနဲ့သူ့ကိုအတင်းကစာချုပ်ဖြတ်ပေးဖို့ပြင်ဆင်နေရှိတယ်လက်ရှိမှာတော့ပေါ်ကဒါဒီဘလုံးပွဲကျုံနဲ့ဒါလက်ရှိမိသားရဲ့ Juventus ရဲ့ဒါပွဲပေးချကိုခံရတာဖြစ်တယ်။တပိစီကြလို့၄နှစ်တိပွဲပေးခံခဲ့ကြရင်လည်းပေါ်ပါကိုလည်းကကစားမပွားကနားပွားနိုင်လို့ရှိပေမဲ့ Juventus ရဲ့ပေါ်ပါကလက်ရှိမှာတော့နောက်ထပ်အဆင့်ရလဒ်ကိုစောင့်နေရရှိတာဖြစ်ပါလေ။ဒါပေကအဆင့်ကစားရအောင်ဆရာကလည်းမအားလို့ကြည့်ပါလေ။